Hello ချစ်ရတဲ့ baby family မိသားစုတွေအားလုံးပဲမင်္ဂလာနံနက်ခင်းလေးပါခင်ဗျာကျွန်တော်ရဲ့ channel comment ထဲမှာအများတန်းပဲပေါ့နော်သတင်းကောင်းလေးတင်ပေးပါသတင်းကောင်းလေးတင်ပေးပါဆိုသူများအတွက်ဒီနေ့မှာတော့သတင်းကောင်းတွေအများကြီးတင်ပေးမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ရဲ့ big boss reaction channel နဲ့အားလုံးကိုပြန်လည်ပြီးတော့ newtree စာကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့အောက်တိုဘာလ31ရက်နေ့ရဲ့မနက်ပိုင်းသတင်းတွေကိုကျွန်တော်နဲ့အတူတွားကြည့်လိုက်အောင်နော်ကျိုးပင်ကောက်တွင်တိုက်ပွဲမှဖြစ်ပွားပြီးစစ်ကောင်စီတပ်ဖွဲ့ဝင်ခုနှစ်ဦးမြေရောစာဖြစ်သွားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့ဘူးတလင်တွင်စစ်တပ်ကပြည်သူများကိုဥကောင်းနှင့်ခန္ဓာကိုယ်များခုထစ်တက်ပြတ်ချိတ်ဆွဲပြုဖြစ်စဉ်ကိုတဲ့ကုလသမဂ္ဂအစည်းအဝေးတွင်ဓာတ်ပုံများနဲ့ကတာမတ်ကြီးဥကြော်ဘုတ်တို့ကတင်ပြသွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်တကယ်ဒီမှာဆိုရင်ဒီကုလသမဂ္ဂတွေမှာပေါ့နော်ဓာတ်ပုံတွေနဲ့ဒီလိုကြီးကိုတရားရှင်းပြပြီးမှတိဆက်ပေးနေတာဖြစ်ပါတယ်နော်အဲ့တော့မြန်မာပြည်မှာရှိတဲ့မတရားမှုတွေကိုဒီလိုထုတ်ပေါ်အများနဲ့ထုတ်ပေါ်ပြောကြားပြတဲ့တာမတ်ကြီးဥကြော်ဘုတ်တို့ကလည်းဒီကနေ့ကျွန်တော်ကနေဂုဏ်ပြုလေးစားပါတယ်နော်ကျွန်တော်တို့တရင်ဘုတ်ကတော့အချမ်းမဲ့စစ်ကောင်စီကပြည်သူလူထုကိုဖိနှိပ်ညှဉ်းပန်းတပ်ဖြတ်နေမှုများကိုလက်မခံနိုင်တော့ဖြင့်ဗိုလ်မှူးအောင်မျိုးတင်ဦးဆောင်သောအရာရှိနှင့်စစ်တီ35ဦးပါတပ်ဖွဲ့နှင့်ဗိုလ်မှူးအောင်ကိုရီဦးဆောင်သော26ဦးတပ်ဖွဲ့ IUG ထံတွင်စီရီယံဝင်ဆိုတဲ့တရင်မဲ့ဖြစ်ပါရဲ့နော်အဲ့တော့35ဦးနဲ့26ဦးဆိုတော့အလုံးပေါင်း62ဦးရှိတယ်ပေါ့နော်တကယ်ပဲတရင်ကောင်းဖြစ်ပါရဲ့နော်ပလဝအခြေစိုက်တပ်များမှဗိုလ်မှူးအောင်မျိုးတင်ဦးဆောင်သောအရာရှိ3ဦးစစ်တီ32ဦးရဲမေ2ဦးစုစုပေါင်း35ဦးပါဝင်သောတပ်ဖွဲ့ကယခုနှစ်ဇန်နဝါရီလ10ရက်နေ့တွင်၎င်းဗိုလ်မှူးအောင်ကိုထွေးဦးဆောင်သောအရာရှိ3ဦးစစ်တီ23စုစုပေါင်း26ဦးပါဝင်သောတပ်ဖွဲ့ကယခုနှစ်ဇန်နဝါရီလ10ရက်နေ့တွင်၎င်းမြို့သားညီညီအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနများထံတွင်နှင့်စီဇန်ဝင်၍ပြည်သူ့ရင်ခွင်ခုံလောက်ခဲ့ခြင်းဖြစ်ပါတယ်တဲ့အဲ့တော့မနေ့ကတော့ကျွန်တော်တို့နှစ်ယောက်ရဲ့ဒီစကားပြောထားတဲ့ဗီဒီယိုဖိုင်ကိုကျွန်တော်ရဲ့ညတင်ဆက်မှုမှာကျွန်တော်တင်ဆက်ပေးထားခဲ့ပါနော်အဲ့တော့တို့နှစ်ယောက်ပြောထားတဲ့စကားတွေကြည့်ချင်တယ်ဆိုရင်လည်းမှာသွားကြည့်လို့ရပါတယ်နော်ဒီစီရီယံဝင်လာတဲ့လူတွေနဲ့ပတ်သက်ပြီးတော့ဗောနော်ဆက်ပြီးတော့ဗောနော်ပြောထားတယ်ကိုစီရဲ့ဗီဒီယိုကျွန်တော်သွားကြည့်လိုက်အောင်နော်ဖြစ်ဒီဘိုကြီးတော်မင်းတူဘိုကြီးထွန်းထွန်းဘိုကြီးဟိတ်လက်ဘိုကြီးကျော်မွေးတို့လည်းပါဝင်ကြောင်သိရပါတယ်စီရီယံဝင်ရတဲ့ပလောက်ဝ CDF ပြည်သူ့ကာကွယ်ရေးတပ်များပါဝင်တော်နိုင်ရေးတပ်များကိုချိန်ဆက်ရင်အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်များထံစီရီယံဝင်ရောက်တာပြည်သူ့ဘက်မှရက်တည်ခဲ့ရေးဖြစ်ကြောင်သိရပါတယ်အရင်ပဲမင်္ဂလာရှိတဲ့သတင်းလေးပါကျွန်တော်တို့တိုင်းပြည်အတွက်နော်ဒါကြောင့်မို့လို့ဒီပွဲနေပါလေစီရီယံဝင်တဲ့ဒီစစ်သားတွေရဲတွေကိုရမ်းကျွန်တော်ဝေးစားတယ်။ဘာဖြစ်လို့လဲ?ဒါပေမဲ့တခုရှိတာကခက်တာကမယုံရင်မေးကြည့်ပါ။စစ်တပ်ထဲမှာတည်င်းမီဒီယာလွတ်လပ်ခွင့်ရှိလားလို့။မြောက်ဝတီညမအတန်လိုဟာမျိုးသူတို့ပေါက်ပန်းလေးစစ်ပြောတဲ့အရာကလွဲလို့ Facebook လွတ်လပ်ဆိုတောင်းဆိုခွင့်မရှိဘူး။လူမှုကွန်ရက်လွတ်လပ်ဆိုတောင်းဆိုခွင့်မရှိဘူး။တည်င်းမီဒီယာတွေလွတ်လပ်ဆိုတာနားထောင်ပိုင်ခွင့်မရှိဘူး။ဘာဖြစ်လို့လဲ?ရှိလာမယ်ဆိုရင်ညမတတ်မတော်တခုလုံးကစီရီယံဝင်အောင်ပါကိုစစ်ဖို့ကြုတ်ပြီးတာတည်လို့နော်ကျွန်တော်အခုပြောတဲ့စကားညင်ရနာတို့အဲ့ဒီဘေးကနေလက်ထုတ်ပြီးပြီးကွန်မတီယာတိုင်းမြောက်ဝေးနေတဲ့ဖုတ်ခွေးတွေမေးကြည့်တကယ်တော့စစ်တပ်ကိုဖျက်ဆီးနေတာလေအဲ့ဒီဘေးကလက်ထုတ်ပြီးနေတဲ့ဟုတ်တယ်ဟုတ်တယ်ခံလူပါဆိုတဲ့အောက်တန်းသားဖွေးမောမာတယ်နော်သူတို့မတိုက်လာတိုင်းသူတို့အသေးမခံတိုင်းနော်မျိုးစုံမြောက်ပစ်ပေးနေတာတကယ်စစ်တပ်ကလိုအပ်တဲ့အလူခံကြည့်နော်ပတ်စံညီမဝေးတသိန်းရဖို့ဆိုတော့တယောင်ချောင်းလိုက်ဆုနေရတယ်မှာအဲ့တော့အခုလက်ရှိဒီလိုလုံးနဲ့တော့ရမျိုးတော့အရန်ကျေသူတင်တယ်နော်ဒါပေမဲ့တခုပြောလိန်နဲ့ပြောမလား Telegram ထဲမှာဝင်ကြည့်လို့ရတယ်ဓမ္မနဲ့ပုံပြီးပါတယ်နော်ကိုယ့်ကိုကြည့်ပါအဲ့တော့ကျွန်တော်တို့ပြောလင့်တာအဲ့ဒါပဲလက်ရှိအာဏာရရေးအတွက်တိုင်းပြည်ကိုဖျက်ဆီးနေတာဒီနော်လက်ဆယ်ချောင်းမပြည့်တဲ့စစ်ဘုချုပ်အဲ့ဒီလူတွေကိုစစ်တိုင်းဘူးကစပြီးတော့ဒီလိုမျိုးတိုင်းနဲ့ပြည်နယ်လိုက်စီရီယံဝင်လာမယ်ဆိုရင်တိုင်းပြည်ဟာတွေးထွက်တန်ရုံမဖြစ်ပဲနဲ့နော်ပြီးသွားမှာတပည့်ဟာမကြည့်နဲ့ဗျာဥပမာဦးအေယောင်ဒီတိုင်းအေယောင်ဒီတိုင်းတိုင်းဘူးလို့ရန်ကုန်တိုင်းတိုင်းဘူးလို့မန္တလေးတိုင်းဘူးလို့စသဖြင့်တိုင်းဘူးတွေတိုင်းမူအစားပြီးတော့အောက်ထည့်အကွက်ပဲအကုန်လုံးတိုင်းနဲ့အလိုက်ဝင်လာကြည့်မန္တလေးကအခုတိုက်တယ်တိုက်ပွဲတစ်ချိန်မှာလာချိုးပုံစံမျိုးဟောမန္တလေးတိုင်းတိုင်းမူကမတိုက်ပဲနဲ့ဗီဒီယိုနဲ့စီရီယံဝင်လိုက်ဘာမှမဖြစ်ဘူးမန္တလေးတိုင်းနားတရားကြောက်မရှိဟုတ်တယ်ပြီးသွားမယ်ဒါကအကွက်ဟုတ်တယ်မလားအဲ့တော့အဲ့လိုမျိုးဖြစ်လာမဲ့ဟာကိုကျွန်တော်တို့ညှော်လင့်တယ်ညှော်လင့်တယ်ဆိုတာတိုင်းပြည်အတွက်မဟုတ်တော့ကိုယ့်အကိုကျိုးအတွက်တခုမပါဘူးတကယ်တိုင်းပြည်အတွက်မနစ်နာအောင်ညှော်လင့်တာဒါပေမဲ့အဲ့လိုဖြစ်မှဆိုတော့မင်းအောင်နိုင်ရဲ့ပါဝင်စစ်မင်းအောင်နိုင်ရဲ့အခုဘာလို့ခံဆိုအားလုံးတိတဲ့အတိုင်းကျုပ်ဆုပ်တက်လုပ်ထားတယ်သူနဲ့ level တွေသူနဲ့အခြားအဝေးအကုန်လုံးဖြုတ်ပြီးတော့ပေါ်အောက်ကအောက်ကြီးနော်သူ့ရဲ့မီးအရွယ်တော့ဟာကိုဆွဲတင်ပြီးတော့ယာတို့ကြီးတွေပေးပြီးတော့သူ့ရဲ့လူယုံဖြစ်မွေးတယ်ဟုတ်တယ်လက်ရှိမင်းအောင်နိုင်တက်လာပြီးမှအာနာသိပြီးမှချုပ်ထုတ်တက်လောက်ခန့်ထိတာဖမ်းခင်းကဖမ်းသိကထိတဲ့လူဘလောက်ဖြစ်နေပြီကိုရဲထုတ်လို့မျိုးတကယ်တန့်ခိုင်ဖို့ပြောရင်အမာတီအမာခံလူတွေအစထောင်ထဲကိုထည့်လိုက်အဓိကပါတယ်သူ့ကိုရှင်းလာမှာဆိုလို့နော်လက်ရှိသူ့ရဲ့လောက်ရကမဟုတ်တော့ဘူးသူတို့စစ်တပ်ထောက်ခံတဲ့အတိုင်းဝိုင်းရဆာနှက်မခံတော့ဘူးအဲ့ဒီအချိန်မှာသူ့ကိုရှင်လာပြီးတော့တိုက်ထုတ်မဲ့ကောင်သူ့အုံကျူထွက်လာနော်ဇက်လူလားစားတာရှင်းရှင်းပြောရရင်တော့ဒါမင်းတို့စစ်တပ်ထောက်ခံတဲ့ကောင်တွေလည်းအကုန်တိမတိတာမဟုတ်အဲ့တော့ဒီလိုဟာမျိုးကိုဆက်ပြီးတော့တစ္ဆာခံပြီးတော့အနာခံချက်မှလာဒါမှမဟုတ်အခုရခိုင်ရခိုင်မှာပိုးစုံပတ်သက်နေကြတယ်နော်ရခိုင်မှာပိုးစုံပတ်သက်နေကြတာအဲ့ဒီရခိုင်
ပြည်နယ်တစ်ခုလုံးမှာရှိတဲ့နော်စစ်သားတွေအကုန်စီဗီယံဝင်လိုက်မယ်ဆိုရင်တန့်ကျန်လူတွေမလို့တော့ဘူးလေပြီးသွားပြီဒေသလည်းမလို့နော်ဒါကိုဘေးကနေစစ်တပ်ထောက်ခံတဲ့ကောင်တွေကဘာလဲငါမသိနေတာစမ်းမကြလို့စစ်သားဆိုတာဘာဖြစ်တာလို့ပုံမှန်လေးတွေပြောင်းပေးနေပြီးတော့သူတို့ကြတော့အဖဘေးနဲ့မှာဘောမှာပြီးအင်းစစ်သားရာနဲ့လုတ်ပဲခွေးတွေရပြီးတော့ဟမ်တကယ်သေးရတာအောက်ရှင်တိုင်ရတဲ့ဘောကစစ်သားတွေနော်အဲ့တော့အခုစီဗီယံဝင်လာတဲ့ဘုံဘူးအစ်စ်နော်ဘိုကြီးတွေအားလုံးကိုလေးစားတယ်ခမားတော့ရဲ့လုံရက်ကတမိုင်းမှန်တွင်ပြန်မြင့်ခဲ့မဲ့လုံရက်ဒီတော်နာရင်ပြီးတဲ့တစ်နှစ်ဖြစ်တာဟုတ်ခမားတို့ကအေးအေးဆေးဆေးကြွတ်ကြွတ်ရှင်းရင်းနဲ့ရှင်းလို့အောက်ချုပ်ရေးဘိုင်းမှာတော့ဆက်လက်ပြန်ပြီးတော့အောက်ချုပ်ရေးဘိုင်းမှာဝင်ရောက်တောင်းဝင်ထမ်းဆောင်နိုင်တဲ့တိုင်းပြည်ရဲ့အနားကောင်းတဲ့ဖြစ်ဖြစ်တမိုင်းဝင်ဟုတ်တယ်ဒါပေမဲ့မင်းအောင်လိုက်စစ်စာပေးတာကိုအပေလဲတိုက်တဲ့နော်အခုလေးတဲ့နော်လေတူရဲတွေနော်လက်ရှိဖမ်းမိထားတဲ့စစ်တုံးမှဖမ်းမိထားတဲ့ကောင်တွေဒါတွေကတမိုင်းတွေပါပြီဒီတော်နာရင်ပြီးလို့ရှိရင်အဲ့ကောင်တွေအခုရင်ဆိုင်ရအောင်ပဲအဲ့ဒီကြမ်းမကျွန်တော်တို့အမိတ်ပေးရလို့မရတော့စိတ်ရဆူမှုမှာအမိတ်ပေးလို့လောက်ရပါလေလို့အလီပဲတက်မရှိဘူး။နောက်ကိုလုံးတဲ့အပြစ်မှုကကိုပြစ်မှုပဲ။အမိတ်ပေးလို့လောက်စရာအကြောင်းရှိဘူး။မဟုတ်တာကိုအမိတ်ပေးတဲ့နာခံစရာအကြောင်းရှိဘူး။ဒါကိုစစ်သားတိုင်းနားလည်ဖို့အရေးကြီးတယ်။ဒါပေမဲ့စစ်တပ်တိုင်းမှာအဲ့ဒီစကားတွားပြောကြည့်ပါ။အခုတန်ရင်မှုတရားအဲ့ဒီစကားတွားပြောကြည့်။နော်ချက်ချင်းဖတ်အောင်ဒီတိုက်တယ်လို့ပြော။ရှင်းရှင်းလေးအဲ့တော့မင်းတို့အားပေးထောက်ခံနေတဲ့စစ်တပ်ကြီးလူလိုကြင့်ကြံနေထိုင်တဲ့စစ်တပ်လားတလိုက်ဆန်နေလို့ကြင့်ကြံနေထိုင်တဲ့စစ်တပ်လားဆိုတော့ဟုတ်ကူစီစစ်ကြ။ကဲဒါကတော့ကိုစီရဲ့သတင်းလေးဖြစ်ပါနော်။အဲ့တော့ဒီစီဇန်ဝင်လာတဲ့62ယောက်နဲ့ပတ်သက်ပြီးတော့ပဲနော်။တိုင်ကန်လုံးကလည်းတကယ်ပဲချီချူကုန်ပြူနေကြဖြစ်ပါရဲ့နော်။သူတို့ကိုယ်တိုင်ကလည်းဒီပြန်ပြီးစကားပြောတဲ့အခါမှာဒွန်းဒွတ်တွေကြိုးဆိုတယ်ကောင်းကောင်းမဆက်ဆံတယ်စားတောက်တွေကစားကောင်းကောင်းစားရတယ်ဆိုပြီးမှသူတို့ပြောထားတာရှိတယ်နော်။အဲ့တော့အဲ့သူတို့ရဲ့ပြောထားတဲ့ဗီဒီယိုကြည့်ချင်တယ်ဆိုရင်30ရက်နေ့ညပိုင်းဗီဒီယိုမှာကျွန်တော်တင်ဆက်ခဲ့တာရှိပါရဲ့နော်။အမှသွားကြည့်လို့ရပါတယ်။ဟုတ်ကဲ့နောက်ထပ်ဗီဒီယိုကတော့ဒီအန်စစ်ဌာနချုပ်နဲ့ပတ်သက်ပြီးတော့ပြောထားတဲ့သတင်းရယ်ဒီပဇင်းကင်တကောင်ပေါ့နော်ရထားတယ်ဆိုတဲ့အကြောင်းလေးပြောထားတယ်ဆရာလေးမျိုးကျော်ဗီဒီယိုကျွန်တော်တွားကြည့်လာအောင်နော်ကီနူလူလူတွေတော်လိုင်းတက်တွေအတွက်ခွန်အားတည်းရရှိစေမဲ့ပဇင်းကင်တကင်အမရရှိရဆိုတဲ့သတင်းနဲ့အဖြစ်ကင်ပြည်နယ်ကဖာထီးလို့နိုးလေပြီဆိုတဲ့အကြောင်းလေးထည့်သွင်းပြောကြမှာဖြစ်ပါအဓိကခေါင်းစဉ်ကတော့နာပါခလက်နက်ချဆိုရဲခေါင်းစဉ်နဲ့ပြောမှာဖြစ်ပြီးတော့နိုင်ဆိုင်ရာသတင်းတစ်ခုလေးထည့်သွင်းပြောကြအောင်ဖြစ်ပါတုံးတက်မှာဖြစ်ပါဆိုတော့စလိုက်ကြရင်နာပါခလက်နက်ချလို့ကျွန်တော်စပြောချင်တာဗျနာပါခအခုချိန်မှာဘာဖြစ်နေလဲဆိုတာနောက်ပိုင်းတိုင်းစစ်ဌာနချုပ်တွေကတပ်မိသားစုတွေတပ်ဖွဲ့ဝင်တွေအပြင်ကိုချက်သွားတဲ့မကွေးကိုထွက်ပြေးသွားတဲ့တပ်မိသားစုဝင်မျက်ရည်လည်တွေနဲ့ကျန်လေဆုံးတော့ဘုတ်တရကုန်တင်ဖို့ဘုံကြီးရှာနေရတဲ့အချိန်ဖြစ်နေတယ်ဆိုတာမြင်လားဒီမှာကျွန်တော်ရေးရေးတင်းတင်းပြောရတာကအမ်မျိုးရဲ့60ရာခိုင်နှုန်းကိုအရကတက်တော့ကြီးထိချုပ်လိုက်နိုင်ပါပြီအမ်မျိုးကတတ်မှမရှိတော့ဘူးအနောက်ပိုင်းတိုင်းစစ်ဌာနချုပ်တစ်ခုပဲအထဲမှာ4-3ထုတ်ထားရတဲ့အချိန်တိတ်များများသာတက်တယ်လေမရှိနေတော့ပါအဲ့တော့ဒီနေရာမှာနောက်ပါကလည်းနဲ့ချလို့ဒါကြောင့်လူမျက်တော်မင်းကပြောတယ်လို့မေးအနောက်ပိုင်းတိုင်းဘူးကိုကြုတ်ကြော်စွာဦးဟာစစ်တွေကနေပြီးတော့ဒီနေ့စစ်ကိုနှစ်ချိန်ပို့ပါတယ်နှစ်ချိန်ပို့တဲ့ချိန်မှာ MI-70 ရဲရင်3စီးနဲ့ MI-35 ပြီလို့ပြောမယ်တိုက်ခိုက်ရဲရင်3စီးပေါင်း4စီးနဲ့ပထမတစ်ချိန်ပို့တဲ့ချိန်ဟာအဆင်ပြေနေပါတယ်ဒုတိယအချိန်မှာတက်ခိုက်ရရန်ရမပါတဲ့အချိန်မှာအာမိုင်းစက်ကြီးတစ်စီးကိုအော်ကတ်တပ်ကြီးကပြစ်ခတ်တိုက်ခိုက်ပြီးပဇင်းကင်တကောင်ရရှိသွားပါတယ်ပြစ်ခတ်တိုက်ခိုက်လမ်းမှာပြတ်ကျသွားပါတယ်ကဲတရင်ကောင်းနော်ရိုးရိုးပြတ်ကျတာမဟုတ်ဘူးအဲ့ဒီအာမိုင်းစက်ကြီးရဲ့မှာပါတဲ့လေရင်မှုပါဝင်စစ်ကူတိုင်းမကုန်မကလက်နဲ့ချပြင်းတဲ့အချက်တစ်ချက်စစ်ကူလေရင်နဲ့တော့ပို့မရတော့ဘူးရဟန်းကြီးနဲ့တော့ပို့မရတော့ဘူးဆိုတာတစ်ချက်နောက်တစ်ချက်ငဖဲလမ်းကြောင်းအံပရန်လမ်းကြောင်းကနေဝင်ဂျိတ်ကပို့ပြီးပြန်လာတဲ့စစ်ကျင်တန်းဖြတ်တိုက်တာအကုန်မတားမိပါဘူးပြေးတဲ့လူကပြေးကားပါထပ်မောက်ပါဟုတ်ပြီနော်ကဲဟဲ့လားဒီနော်ဟုတ်တယ်ကုန်းကြောင်းကလည်းစစ်ကူပို့ဖို့ဂျိတ်ကပို့ဖို့တော့မကြတော့မနေ့ကကျွန်တော်ပြောပြီးသားအနောက်ဘက်ကစစ်ဌာနချုပ်ရဲ့လေးဘက်လေးတန်းလုံးကိုပိတ်ဆို့ထားလိုက်အခုဆိုရင်အနောက်ဘက်ကစစ်ဌာနချုပ်ရဲ့အတွင်းစီးပန်လာတွေကြီးကိုရောက်နေပြီဆိုတာစစ်မိတရားလူကြီးသိပါအဲ့တော့ကျွန်တော်ဒီနေရာမှာပြောရတာကအမ်မျိုးကိုရရှိတလို့ဖြစ်သွားအမ်ရဲ့အုတ်ချုပ်ရည်တစ်စုံလုံးကိုထိန်းချုပ်လိုက်နိုင်ပြီအမ်အခြေအနေကြောင့်စစ်တွေမှာလေရင်ကြီးတွေအကုန်ရပ်ဆိုင်းလိုက်ရပါလေလက်မှတ်တွေပြန်အမ်းနေရပြီဝရုံသုံးပါးကိုဖြစ်နေတာမျိုးအလုံးသိကြမှာပါအဲ့တော့ဒီကနေ့ဆိုရင်
နပခတဲ့ကနပခတော့ပိုက်ကတက်တယ်ကခမရတော့ကုန်တော့တက်ရင်မှုပါမကြံတာဆာယာ300ဆာယာတမတော့ခုနှစ်ထပတာထပယာ sorry ထပယာကိုနှစ်ချတမိုင်းလို့စကပူလောင်တောင်းဖို့ရေကုန်ကြာဖြစ်ပါကဲနော်တရီကောင်တက်တယ်ကတော့အမတာ3ခုလေးတို့စာနာက3 4 5ထပယာကိုနှစ်ချလက်ကျန်လို့စာနာအခွဲကိုနှစ်ချတို့ကတော့တော့ဆော့ဆုတ်ခွာနေပါအဲ့တော့ဆုတ်ခွာတဲ့လမ်းကြောင်းကကပ္ပစ20ဂျောကနေစပြီးဆုတ်ခွာနေတယ်လို့ကျွန်တော်တို့သိရပါတယ်အဲ့တော့အတွင်းစီးဘန်ဂါရီအထိကိုဒေါဖောက်စစ်စင်နေပြီဖြစ်တဲ့အတွက်အာခတ်တက်တော်အေအတွက်ခွန်အားဖြစ်မဲ့စကားတွေဤသူမှုထံကကျွန်တော်တို့တောင်းခံလိုပါတယ်ကဲဒါတော့ဆရာလေးမကြော်ပြီးလို့ဖြစ်ပါတယ်နော်အဲ့တော့ဒီအန်းကတော့ဗောနော်တော်တော်လေးကိုဒီကြနေပြီဆိုတော့သိတယ်ဗောနော်ဒါပေမဲ့အလုံးစုံတိတ်ပိုက်တဲ့တဲ့င်းပဲကျွန်တော်တို့စောင့်နေတာဗောနော်အဲ့တော့ဒီနေ့မှဆိုရင်ပဇင်းကင်တွေအထီတောင်မှရတယ်ဆိုတော့တော်တော်လေးကိုကောင်းတဲ့တဲ့င်းလေးဖြစ်ပါတယ်နော်အဲ့တော့ဒီနေ့လေပိုင်းလောက်ဆိုရင်တော့ဒီပဇင်းကင်တပ်ပုံတွေပိုင်းထွက်လာမယ်လို့တော့ယုံကြည်တယ်ဗောနော်အဲ့ဒီကြမှာချက်ပြီးတော့ကျွန်တော်တင်ပြပေးပါမယ်နော်ကဲတော့တဲ့တဲ့လေးကတော့မင်းအောင်လိုင်းနဲ့ကုလသမဂ္ဂတန်တမန်တို့တွေ့ဆုံခဲ့တယ်ဆိုတဲ့တဲ့လေးရယ်ပေါ့နော်သူတို့ပြောခဲ့တဲ့စကားလေးတွေပါတယ်ဆွေးနွေးခဲ့လဲဆိုတော့ကျွန်တော်အကြံပြန်သွားကြည့်လာနော်အပြီးတော့သူတွားရောက်ကအာနာသိန်းစစ်ကောင်ဆောင်နဲ့တွေ့ဆုံခဲ့တယ်လို့ကုလသမဂ္ဂအထူးကိုယ်စားလှယ်ဂျူလီဘစ်ရှော့ကကုလသမဂ္ဂအစည်းအဝေးတစ်ခုမှာပြောပါတယ်မြန်မာနိုင်ငံမှာတက်ဆိုင်သူတွေဟာပြည်ရင်းပဋိပက္ခကိုဖြည့်ဆင်းနိုင်မဲ့အဖြေရှာဖို့အကျိုးမြတ်မရှိတဲ့စိတ်ဓာတ်ကိုဖယ်ရှားကြဖို့တိုက်တွန်းခဲ့တယ်လို့သူကဆိုပါတယ်ရန်လေရင်ကြောင်းစီရင်နီလန်တိုင်းကအကြမ်းဖက်မှုအဆုံးသတ်ဖို့တောင်းဝင်ခံဖို့ကုလသမဂ္ဂနဲ့အကူအညီပေးအဖွဲ့တွေဝင်ခွင့်ပြုဖို့လိုအပ်တယ်လို့၎င်းကပြောပါတယ်။ဒီမှာနေပြည်တော်ကိုတွားရောက်ခဲ့ပြီးဗိုလ်ချုပ်မှုကြီးမင်းအောင်လိုင်းနဲ့တွေ့ဆုံခဲ့ပါတယ်လို့ပြည်ဝတ်ခီးစင်နဲ့ပတ်သက်လို့ဂျူလီဘစ်ချော့ကအသေးစိတ်မပေါ်ပြပဲပြောပါတယ်။၎င်းကဖေးအချိန်မှာနေပြည်တော်ကိုတွားရောက်ပြီးစစ်ကောင်ဆောင်နဲ့တွေ့ဆုံခဲ့တယ်ဆိုတာရှင်းလင်းစွာမသိရပါဘူး။energy party NUG ကိုင်းနာလနကိုင်ဖွဲ့စည်းရင်းနဲ့အချားသူတွေနဲ့လည်းတွေ့ဆုံခဲ့ပြီးသက်ဆိုင်သူအားလုံးနဲ့ထိတွေ့ဆက်ဆံဖို့သူကကတိပြုပါတယ်မြန်မာနိုင်ငံတဝမ်းလနကိုင်ပြည်ပခဆက်လက်ဖြစ်ပွားမှုနဲ့အတူပြည်သူတွေရဲ့လိုအပ်ချက်ကိုဖြည့်ရှင်းရမှာတိုးတက်မှုအနည်းငယ်သာရှိနိုင်ပါတယ်မြန်မာသက်ဆိုင်သူတွေဟာအကျိုးမြတ်မရှိတဲ့စိတ်ဓာတ်ကိုကြော်လွန်လှုပ်ဆောင်ရမှာဖြစ်ပါတယ်လို့၎င်းကဆိုပါတယ်ငါနေဆက်နဲ့တရုတ်နိုင်ငံနေဆက်ကနေတင်ပို့လာတဲ့ကုန်ပစ္စည်းတွေကိုစစ်ကောင်စီကတင်းတင်းကြပ်ကြပ်စစ်ဆီးနေပြီးတရားမဝင်ပစ္စည်းတွေကိုတည်ရင်းတဲ့တင်ပို့ခွင့်မပြုတာတွေကိုဇက်တိုက်ဆိုသလိုပြုလုပ်နေပါတယ်။ကြီးခဲ့တဲ့ရက်ပိုင်းကစလို့တိုင်းရင်းသားလက်နက်ကင်အဖွဲ့တွေထိန်းချုပ်ထားတဲ့တရုတ်မြန်မာနေဆက်တစ်လျှောက်ကကုန်သွယ်ရေးဂိတ်စခန်းအလုံးနီးပါးကိုတရုတ်ကပိတ်ပစ်လိုက်တယ်လို့မြန်မာပြည်ကတင်ပို့နေတဲ့ကုန်စီတင်သွင်းမှုအလုံးကိုလည်းတင်းတင်းကြပ်ကြပ်စစ်ဆီးနေတာပါ။တစ်ချိန်တည်းမှာပဲထိုင်းနိုင်ငံနေဆက်ဂိတ်ကတဆင့်တင်ပို့လာတဲ့ကုန်စည်အလုံးကိုလည်းစစ်ဆေးမှုတွေပြုလုပ်နေတယ်လို့ဖန်ဆီးမှုတွေလည်းလှုပ်ဆောင်နေတာပါဒီလိုလုံချင်းရဲ့အကျိုးဆက်အဖြစ်ပြည်တွင်းမှာတော့တရုတ်ဘက်ကတင်ပို့တဲ့အစာအသောက်အဝတ်အထည်နဲ့စက်ပစ္စည်းတွေပြက်လက်လာတယ်လို့ထိုင်းကတင်ပို့တဲ့လူသုံးကုန်ပစ္စည်းတွေလည်းရှားပါလာပြီးဈေးနှုန်းမြင့်တက်မှုတွေလည်းဖြစ်ပေါ်နေပါတယ်တရားမဝင်ကုန်သွယ်တာကိုတားဆီးဖို့လိုင်စင်မဲ့သွင်းကုန်တွေကိုစစ်ဆေးဖို့လုပ်တယ်ဆိုပြီးစစ်ကောင်စီရဲ့ဒုတိယခေါင်းဆောင်ကဒီလ9ရက်မှာပြုလုပ်တဲ့အစီအဝင်မှာပြောခဲ့ပါတယ်အဲ့ဒီလိုပြောဆိုပြီးတဲ့နောက်ပြည်ရင်းမှာရှိတဲ့ပစ္စည်းတူလောင်ယုံတွေဂိုဒေါင်တွေကိုလိုက်လံရှာဖွေဖမ်းဆီးတာတွေလည်းလုပ်ခဲ့ပါတယ်။စစ်ကောင်စီကတော့ဒီလ22ရက်ကနေ24ရက်အထိ4ရက်အတွင်းမှာတွင်နိုင်ငံတော်ကျန်ငွေတန်း900ကျော်တန်ဖိုးရှိတဲ့တရားမဝင်ကုန်ပစ္စည်းတွေဖမ်းဆီးရမိခဲ့တယ်လို့25ရက်မှာထုတ်ပြန်လာပါတယ်။ပစ္စည်းတွေကတေရောမတေရဲကိုရပ်ထားရတယ်။ဘုဒ္ဓဘက်ကစီကားကပို့လိုက်တာစီရီယောကားတွေပါအသိမ်းကန်လိုက်ရလို့ပြန်ရွေးတာတိတ်နေရကျော်300ကုန်သွားတယ်။ကဲနော်။မြတ်သားနည်းနည်းပြီးတာများများဆိုတော့ရက်လိုက်ရတာ။သူတို့ကလိုင်စင်လဲပြီးမလျှောက်ဘူး။လျှောက်ရင်လည်းကြာတယ်လေ။အဲ့ဒီအချိန်တွင်ရထားလို့ကလည်းမရဘူး။ဒီကကုန်ကဒီမှာရထားလိုက်ပြီ။တချို့ရင်းရတဲ့လူတော့ပဲတဲတော့တာ။ဒီလိုလုံချင်းရဲ့အကျိုးဆက်အဖြစ်ပြည်တွင်းမှာတော့ကုန်ပစ္စည်းတွေလည်းရှားပါလာပြီးဈေးနှုန်းမြင့်တက်မှုဒဏ်ကိုလည်းပြည်သူတွေခံစားနေရတယ်လို့မြို့ကန်တွေနဲ့ဈေးအယောင်ဆိုင်တွေကဆိုကြပါတယ်။ရန်ကုန်မြို့ကန်အမျိုးသမီးတို့ကတော့ဝင်လို့မရတယ်ပစ္စည်းတွေမဝင်တော့လေတချို့တချို့ပစ္စည်းတွေဆိုပြက်နေရလေသူပြာမဟုတ်တယ်ဆိုလဲတချို့ဟာတွေဆိုမရှိဘူးနောက်ပါတချို့တချို့မဟုတ်တယ်ဆိုလဲမဝင်ဘူးနောက်ပြီးတော့စီးတွေလည်းမဝင်ဘူးမရတာတွေပြက်နေရတယ်ရှိတယ်အဲ့လိုမျိုးဟုတ်တယ်ဟုတ်တယ်တချို့သပြာတွေဆိုဝင်လို့မရဘူးဝယ်လို့မရဘူးတချို့ဟာတွေကုန်နေတယ်ရှိတာပဲဝယ်ရတယ်ရှိတာပဲသုံးရတယ်အဲ့လိုမျိုးသူကပစ္စည်းပြက်နေ
ရတော့ရှိတယ်ဟိုပစ္စည်းမတင်ဒီပစ္စည်းမတင်ရှိတယ်ဆယ်ကတခါတော့တင်ကြတယ်အဲ့လိုမျိုးတလားမှာတစ်ချိန်တော့တွေ့ကြမှာတွေ့တယ်ပစ္စည်းတွေအဲ့လိုမျိုးကိုရီးယားကလည်းပစ္စည်းကိုပို့ဆိုတယ်ကဲဒါတော့နော်မလာရဒီဖြစ်လေးဖြစ်အစီအစဉ်နဲ့လှုပ်ဆောင်တဲ့အရာတွေရှိပါတယ်နော်အဲ့တော့ဒီပီတူတွေကလည်းအခုချိန်မှာပေါ့နော်ဒီပစ္စည်းတွေကိုဒီတချို့အရေးကြီးတဲ့ဟာပေါ့နော်အရေးကြီးတဲ့ဟာတော့ပဲဝယ်ပြီးမှအာဒီရေရှိပလန်အတွက်ပေါ့နော်တည်တည်ချာချာလေးစီစဉ်ထားဖို့လိုပါပြီနော်အဲ့တော့ဒီဘွေးနေမျိုးစီပြောသလိုနောက်၃လအတွင်းမှာတော့ခက်ခဲမဲ့အခြေအနေတွေတွေ့နေရပြီပေါ့နော်မန်လေးဝင်းကြီးနောက်ဆုံးခီးစဉ်မှာလိုက်ဖို့ပြီးတဲ့ဒီပရာဟိတအတင်းကိုပေါ့နော်မနေ့ကဖမ်းသွားလို့ဆိုတဲ့တင်ကျွန်တော်တို့တင်ဆက်ခဲ့ပြီပေါ့နော်အခုချိန်မှာဆိုရင်တော့ဒီကြော်ဆိုးကဘယ်လိုမျိုးပြောင်းလဲပြောင်းစားလှုပ်ထားလဲဆိုတော့ကျွန်တော်တို့ချက်လောက်ကြည့်အောင်နော်တို့အခုဆိုမှဆိုရင်ပုံမှန်အမျိုးမျိုးတွေတက်ပြီးတော့တို့ဖမ်းထားတဲ့အခြေအနေရှိပါတယ်နော်လေးမျိုးမှာရှိတဲ့ပရာဟိတမင်းကောင်အဖွဲ့ပေါ့ဗျာဒီဘွေးကိုဖမ်းစည်းစစ်ဆေးနေတဲ့အခြေအနေဒီအခြေအနေကိုတင်ပြပေးသွားမှာဖြစ်ပါတယ်အော်တိုဘာ28ရက်နေ့ညပိုင်းကမန္တလေးမြို့အောင်မြေသာဆန်မြို့နယ်မှာရှိတဲ့ပရိုက်တာမင်းကောင်ရုံးကိုလုံချုံတပ်ဖွဲ့ဝင်တွေကဝင်ရောက်စစ်ဆေးခဲ့ပါတယ်။အဲ့လိုစစ်ဆေးတဲ့အခါမှာပရိုက်တာမင်းကောင်အဖွဲ့ရဲ့ဥက္ကဋ္ဌဖြစ်သူခင်မောင်တင့်အပါဝင်ဒါ၎င်းရဲ့အဖွဲ့ကိုကျွန်တော်တို့ဒါလုံချုံတပ်ဖွဲ့ဝင်တွေကခေါ်ပြီးစစ်ဆေးနေတဲ့အချိန်ကြီးရှိပါတယ်။စပြီးတော့ခေါ်ခဲ့တာကအော်တိုဘာလ28ရက်နေ့ကစပြီးခေါ်လိုက်တာ။အဲ့တော့ခေါ်ယူရတဲ့အကြောင်းရင်းကလည်းသူကရှေ့မှာတော့အဖာသားပေါ့ဗျာနောက်မှာတော့အမေလူပေါ့သူကဒီလိုမျိုးလုပ်နေတာဖြစ်ပါတယ်ဒီပုဂ္ဂိုလ်ကမန္တလေးမြို့မှာသူကပရိုက်တာအဖွဲ့တွေလုပ်တယ်ပြီးခဲ့တဲ့ကာလတွေကလည်းလုပ်တယ်ရခင်ကတော့သူကတော့အခြားသောဒါသိရတာကသူတို့အတိုင်းဝန်းကတစ်မှောင်ကိုလုပ်တယ်လို့သိရတယ်နောက်ပိုင်းသူအရင်ကလဲတယ်ပေါ့ဗျာအရင်ကလဲပြီးတော့ပရိုက်တာခေါင်းဆောင်ကိုဝင်လိုက်တယ်ပေါ့အဲ့တော့သူကလူကောင်းကြီးဖြစ်သွားတယ်ချက်ချင်းကြီးပဲလူကောင်းကြီးဖြစ်သွားတယ်သူကောင်းပြုချင်းခံရတယ်ပေါ့ဗျာပြီးခဲ့တဲ့ NLD အစိုးရလက်ထက်မှာသူကသူကောင်းပြုချင်းခံခဲ့ရတယ်ပေါ့ပြီးခဲ့ဒီ2021ကာလမှာဆိုရင်လည်းပဲဒါဆန္ဒပြတဲ့သူတွေကိုသူတို့အတင်းရနေပြီးတော့ဒါစားရေးခါတွေဆေးဝါးတွေဆောင်ပေးခဲ့ပါတယ်သို့တော်လည်းပဲဒါကပြီးခဲ့တဲ့အခင်းချက်မှာဒါလေးကျွန်တော်တို့ကမပြောတော့ပါဘူးသို့တော်လည်းပဲဒီပုဂ္ဂိုလ်ရဲ့အဖွဲ့ကဒီကာလမှာသူကဒီတက်မတော်ကနိုင်ငံတော်တာဝန်ယူတဲ့သူရဲ့လှုပ်ရှားမှုနဲ့ပတ်သက်ပြီးတော့လုံခြုံတပ်ဖွဲ့ဝင်တွေအဆောင်ကြီးနေကြားလာနေပြီဒီသတင်းတွေဘယ်ရောက်ပေါက်လဲဒီကျောက်ဟောင်းငွေဟိုင်းနိုင်ကိုသူတို့အတင်းအကူညီလို့ဖမ်းဆီးတယ်လို့ရေးသားနေကြတယ်ဒီသတင်းကမှားပါတယ်အဲ့တော့ကဲနော်ဒါကသူတို့ပြောင်းလဲပြောင်းစားပြောတဲ့ဟာပေါ့နော်အဲ့တော့အခုဆိုရင်သူတို့ဒီပုံမှန်တွေအမြောက်များစွာတက်လာတယ်ပေါ့နော်သူတို့အဲ့ဒီဒေါက်တာဆောင်မြတ်ကဒီနောက်ဆုံးခီးစင်မှာတော့လည်းဒေါက်တာမြတ်လည်းတည်ပြီးသားပေါ့နော်တချို့တွေဆိုရင်ဒီဝင်လို့တော့မရပါဘူးနော်ဆိုင်ကယ်သမားတွေစပိန်သမားတွေဆိုလက်ပြန်ခိုင်းတဲ့အခြေအနေတွေတွေ့ရတယ်ပေါ့နော်အခုဆိုရင်တော့သူတို့ဘယ်လောက်ထိပေါ့နော်အုပ်ဒီအတွင်းပုတ်လဲဆိုရေပေါ့နော်ဒီလောက်ထိပရာဟိတလုံနေတဲ့တကယ်ပေါ့နော်ပြည်သူလူထုအားကိုးနေရတဲ့ပရာဟိတတွေပေါ့နော်ဒီလိုမျိုးအသိနေတာမှဒီလိုမျိုးဟိုဥပဒေမရှိပေါ့နော်ရှိတဲ့ဥပဒေထုတ်ပြီးမှရှောက်ဖမ်းနေတဲ့အခြေအနေရှိပါရဲ့နော်ကျွန်တော်နောက်ဆုံးကြည့်ရမယ့်သတင်းလေးကတော့ဟိုနေ့ကမန်လေး PDF တွေထိန်းချုပ်ထားတဲ့ဒီဖမ်းဆီးထားတယ်ပေါ့နော်စစ်တုံးဘန်းတွေကိုစစ်ကောင်စီက2ရက်စတိုက်ပုံကျဲသွားတဲ့အခါမှာတော်တော်များများပေါ့နော်အသေးဆုံးသွားတာတွေ့ရတယ်အဲ့ထက်မှာဒီဘလူးစစ်ကြောင်းကပေါ့နော်ဒီဗိုလ်မှုအဆင့်ဒီလေးပါရလို့ကြားတယ်ပေါ့နော်အဲ့ဒီဟာနေပြောပတ်သက်ပြီးတော့ပြောထားတယ်ဒီစီတန်ဘူကြီးထက်မြက်တွေရဲ့စကားဝိုင်းလေးကိုလည်းတစ်ချက်နားထောင်ကြည့်လိုက်အောင်နော်ပထမခြေလမ်းပေါ့နော်ပထမခြေလမ်းမှာဒီလိုဒုတိယခြေလမ်းမှာကျတော့သူကစီတန်ကိုလုံးဝရက်တက်မလိုက်ဘူးရက်တက်မလိုက်ပြီးတော့မှအခုနောက်ပိုင်းကျတော့သူကကာလတစ်ခုမှသူကဘက်ကူပြောင်းရေးပဲသူကလက်ခံတော့တယ်ဘာဖြစ်လို့တော့ဒီချိန်မှCDN ဆိုတဲ့ဟာကမဟုတ်တော့မဖြစ်နိုင်တော့ဘူးပေါ့နော်မဖြစ်နိုင်တော့သူရဲ့စိတ်ရင်းမှန်နဲ့လာမှာမဟုတ်တော့သူကဂျင်းနဲ့ကြက်တဲ့ဖဲသီးရတော့တကန္နဖဲသီးရတော့တကန္နပေါ့နော်အဲအဲ့တော့သူတို့ကိုဟိုဖြစ်တာကဟိုပြောချင်တာကဒီလိုမျိုးဟိုဖြစ်မဲ့အစားသူကစစ်ကောင်စီကတော့ညီလေးသူတို့လူတွေသူများလက်ထဲပါဝါပြီဆိုလို့ရှိရင်နေရာတိကျမတိသေးလို့ဒါနေရာတိကျသူတို့စုံနှမ်းပြီးတိရလို့ရှိရင်ဒီလူတွေရှိရဲ့နေရာကိုသူတို့ဘာလို့ဆိုတော့သူကဟိုနှုတ်ပိတ်မှာပဲနှုတ်ပိတ်မှာပဲဆိုတော့ဘာဖြစ်လို့ဆိုတော့ဒီတက်ကဒီတယောက်ပါသွားတယ်ဆိုလို့ရှိရင်အဲဟိုညီလေးတို့ကိုတို့ဒီဘက်ကို CDN လောက်လာခဲ့လို့ဒီဘက်မှာမျှဝေတဲ့အတွေ့အကြုံတွေအသည့်တွေကိုတို့တီးတဲ့အသည့်တွေကိုတို့ဖျက်သီးတဲ့စီကရတဲ့တည်နေတောင်မှာပဲချက်ကောင်စီကတော်တော်ကိုရီတော်တော်ဆောင်းမြင်ကန်နေတာအမြင်ကန်နေတာပေါ့နော်အဲ့တော့သူစီက၃မန်းကလည်းတကယ်လို့၃မန်းစစ်ကြောရေးဝင်လို့ရှိရင်စစ်ကြောရေးမှာတကယ်ကျွမ်းကျင်တဲ့လူတွေကစစ်ကြောရေးဝင်လို့ရှိရင်သူကလှက်ပတ်ပြီးတော့မေးခြင်းအဖြစ်ကကုန်ထွက်လာသူစီကတရင်နေရအကုန်ထွက်လာမှာပေါ့နော်အဲထွက်လာမှာဖြစ်တဲ့အတွက်စစ်ကောင်စီကဒီကောင်လေးကိုဟိုလုံးဝထွက်ဆိုရပေးလို့မရအောင်ပြီးလို့ရှိရင်နောက်တစ်ခုကဘာလဲဆိုတော့သူကအဲတော်လိုင်းပြီးသွားတဲ့တနေ့ကြလို့ရှိရင်သူကနိုင်ငံတကာခုံရုံးလို့ဘာလို့ဒါစစ်ကောင်စီကိုပြန်ပြီးတော့မှအရေးယူရမယ်အချိန်မျိုးမှာပေါ့နော်အချိန်မျိုးကြလို့ရှိရင်ဒါတွေကအဓိကတက်ရှိတက်သေးတွေပဲဟုတ်
ဓာတ်ပုံနေကြတော့တက်မဲ့တက်သေးတွေပေါ့ညာဓာတ်ပုံနေတို့ဗီဒီယိုဖိုင်နေတို့ဆိုတဲ့ဟာတက်မဲ့တက်သေးတွေပေါ့သူတို့လုတ်ခဲ့တဲ့လုတ်ရက်တွေပေါ့ဘူးတလင်ဖြစ်စင်တို့လို့ဘာလို့မဲ့အဲ့လိုမျိုးပေါ့နော်ဓာတ်မျိုးတွေကဟိုကောင်နေနှစ်ယောက်ရိုက်ထားတာဟာမျိုးတွေကဒါတက်မဲ့တက်သေးတွေပေါ့နော်ဒီတက်သေးတွေနဲ့တကွာပြန်ပြီးတော့ဝါပြဒီလူတွေကြောက်တက်ရှိတက်သေးတွေအဲ့ဒီလိုတက်ရှိတက်သေးတွေရဲ့ထွက်ဆိုချက်တွေကိုသူကဘယ်မှာတစ်ခါကြားပြီးွားလဲရခိုင်ဘက်မှာတစ်ခါကြားပြီးွားပြီဟုတ်ရခိုင်မှာတစ်ခါဝါဖြစ်တဲ့အချိန်မှာအဲ့ဒီစစ်သုံးမန်းနေထားတဲ့ဟိုကုသပေးနေဆေးရုံကိုလာပြီးတော့မှဟုတ်တယ်ဟုတ်တယ်ဟိုလင်းနဲ့လာဘုံကျဲသွားတဲ့ဖြစ်စဉ်တစ်ခါဖြစ်ခဲ့ဘူးတယ်ဗောနော်အဲ့လိုမျိုးအဲ့ဒါကြောင့်မလို့ तू ကလိုက်ပြီးတော့မှဒီတက်ရှိတက်သေးတွေကိုလိုက်ဖြောင်းနေတယ်ဖြောင်းနေတာသဘောမျိုးရှိတာဗောအဲဘိုးပြောမှာဗောနော်ဒါဖြတ်ပြောရမှာ तू ဟုတ်တယ်ဘာဖြစ်လို့လဲဆိုတော့အခုဒီဖမ်းခံရတဲ့စစ်သုံးမန်းနေကဘလူးစစ်ကြောင်းကဖွဲ့ပြီးပါတယ်ဆိုပြီးတော့ဟုတ်တယ်အဲဒီ980တို့ဘာလို့ဆိုရင်လေအဲကြတော့တေချာပေါက်ဒီလိုမျိုးတက်တည်ဆိုရင်သူကတေချာပေါက်ဖြောက်ဟုတ်တယ်အဲအဲ့ဒါကြီးတွေ့ရတယ်အဲအဲ့တော့အဲ့လိုမျိုးတက်တည်တွေလိုက်ဖြောင်းနေတာဖြစ်နေတယ်သူကစစ်ကောင်စီကတော့သူကဒီလိုမျိုးသူရသည်မရတော့သူ့ရဲ့အဆောက်ကိုဟိုဆွဲထုတ်မသွားနိုင်ဘူးတဲ့အဆတွေတော့လိုက်ပြီးတော့ဖြတ်တောက်မှာပဲပေါ့နော်အဲ့တော့ဒီတပ်ဖွဲ့ဝင်တွေစစ်ကောင်စီတပ်ဖွဲ့ဝင်တွေနေနဲ့စဉ်းစားတင်တာကတို့ဒီအရင်တော့ကလည်းစကားတွေအများသောပြောခဲ့ပြီးွားပြီပေါ့နော်အဲ့တော့ဟိုဆက်နေမလားနော်ဘက်ကူပြောင်းရေးအစီအစဉ်ကိုလုံးမလားဒါမှမဟုတ်ရှင်လေတခုခုပေါ့နော်အကြောင်းအရာတခုခုနဲ့ဒီပြည်သူဘက်ကိုရည်တည်ဖို့အတွက်ရအောင်စဉ်းစားမယ်ဆိုလို့ရှင်တော့ပိုကောင်းတာပေါ့မဟုတ်လို့ရှင်တော့ဒီဟိုကတော့စစ်ကောင်စီကတော့ဒီလိုမျိုးဒါဟိုအဲ့ဒီတဲ့ပိုဆိုးတဲ့ဖြစ်စဉ်တွေရှိခဲ့သေးတယ်ဟုတ်အဲဒီတင်ငန်းကြီးတော်ဘီဝါမှုတို့ဘာလို့ဆိုလို့ရှင်တက်ရှိတက်တည်ပဲဟုတ်ဟုတ်တက်ရှိတက်တည်ဒီစစ်ကောင်စီကนีแลမျိုးမျိုးเนี่ยย่าอ๋อตรุษียาอ๋อเปลี่ยนตองว่าได้อ๋อหาดิแลดาโอ้อะยาอาลงทุบพอพี่ก็เปล่าไม่ได้อาจารย์ใหญ่เลยชื่อดาบ่เนาะเอออะดิโลเว้ยตัวโหลูต้มมันยิงเล่แม่ณีท่าတော့หมอบูだแม้ตะคู่คู่บ่ย่าได้นีแลเนี่ยลงลงว่าไม่ย่าတော့อูสู้เนาะตัวอ่ะบี้มาบี้มาบ่ดีหนุบไปได้นีแลบ่ญีอ่ะโตสกายเดิมมาลูบ่तू यंदू เว้ยอศีมิวะเฉยมาหรอล่ะข้องตองอวี้อ่ะณีပြီးတော့มา तू ลูดูหล้ําပြီးတော့มาအဲရဲလက်ထဲရောက်မသွားအောင်တနက်နဲ့လှမ်းပစ်သွားတာတို့ဘာလို့အဲ့ဒီလိုမျိုးဓာတ်ကားတွေကြီးခဲ့ဘူးတာသူကအဲ့လိုမျိုးဟိုအလောင်းမရမယ်ဆိုတဲ့ပုံစံမျိုးပေါ့နော်သူစီက data အချက်လက်တွေပြီးတက်ရှိတက်တည်လုံးဝမကြံခဲ့အောင်လို့လုံနေတဲ့သဘောလို့တော့မြင်တယ်ဟုတ်ဟုတ်အဓိကတော့အဲ့ဒီလိုမျိုးလှုပ်ခံနေရတဲ့ဘဝတွေကနေလွတ်စေချင်တာမှန်တယ်အခုဆိုရင်ဘယ်ပုံကအဲဒီအန်းကိုရိတ်ခါသွားဖို့လေငဖဲမှာအဲဒီရိတ်ခါသွားဖို့ပြီးတော့ပြန်လာတဲ့ချိန်မှာအဲ့ဒီရင်နှောင်းကိုကျောင်းတက်လိုက်တက်ဖွဲ့တွေကပြင်းတယ်ပြင်းတော့ကြတော့ဒါပထမဆုံးတစည်းက10ယောက်ဘတ်သွားတယ်အဲပြီးရင်ကြောက်လန့်တရားနဲ့ထွက်ပြေးတဲ့နောက်တစည်းကကြောက်လက်ပြုတ်ကြကြောက်လက်ပြုတ်ကြတော့ကျွန်တော်တို့တက်ဖွဲ့တွေမပင်မပန်းပန်းနဲ့နောက်ထပ်12ယောက်ကန့်သွားတယ်ကန့်သွားပြီးတော့အဲဒီအခုဖြစ်နေတဲ့အန်းရဲ့လက်ရှိအခြေအနေကလည်းလုံးဝကျောင်းကဟိုတရင်ကောင်းတော့ဖြစ်နေပြီပုံကတရင်ကောင်းတော့ဖြစ်နေအပိတတ်ဖို့အတွက်ပေါ့နော်အပိတတ်အောင်ပွဲခံရမယ်အရှိန်ရောက်ဖို့ပဲကြံတော့ကျွန်တော်ကြတော့ तू อ่ะအဲ့ဟာအတွက်ကိုအတိတ်အတန်ပိတ်ဖို့ तू စူးစမ်းနေဒီဒီ A ကဝင်လာနိုင်တဲ့လမ်းကြောင်းတွေအကုန်လုံးကို तू ဆင်ရအများပြားတုံးပြီးတော့ तू ပိတ်ထားတယ်အဲပြီးတော့ကြတော့ तू ဟိုနေ့ရတဲ့တရင်တစ်ခုဆိုရင်ဒါအဲ तू ဝိုင်းတွဲနေရဆာ तू ရိတ်ခါတွေခဲရန်တွေချတယ်အဲပြီးတော့ MI70 နဲ့လည်း AR ချတယ်အဲပြီးတော့ကြအဲ့လိုလုပ်နေရတဲ့အချိန်မှာ तू ဒီ fighter တွေနဲ့ 35 တွေနဲ့ तू အဲရဲရင်ဟိုဆင်းလို့ရမယ့်နေရာပတ်ချာလေကိုသူကပြစ်ကူပေးတာမျိုးတွေလုပ်တယ်ဝဲပေးတာမျိုးတွေအစားလုပ်ရတယ်ဒါပေမဲ့တိုက်ဝဲဆက်ဖြစ်နေတော့မယ်အဲကျွန်တော်ဘက်ကအခွဲတွေကလည်းလုံးဝဆင်းမရအောင်ဆိုတဲ့ပုံစံမျိုးနဲ့ပြန်ပြင်းတာမျိုးတွေရှိတယ်အဲ့တော့သူတို့ရဲ့အနေထားကအခုအန်းရဲ့အခြေအနေကသူကလေးချောင်းကပဲထွက်ပေါက်တစ်ခုအနေနဲ့ပဲကြံတော့တာပေါ့နော်ကြံတဲ့နေရာတွေအကုန်လုံးကသူကလည်းပိတ်ကိုကလည်းပိတ်ဆိုတဲ့ပုံစံမျိုးဖြစ်သွားတယ်ဒါပေမဲ့ကျွန်တော်တို့တပ်ဖွဲ့တွေကတိုက်ရိုက်ခိုက်ရေးကောင်းတယ်စိတ်သက်သာတယ်စစ်တပ်ဘက်ကကောင်းတယ်ကတိုက်ရိုက်ခိုက်ရေးကတော့ပြောအထူးပြောကြမလို့ဒါနဲ့ပြေးမယ်ဆိုတဲ့အနေထားဖြစ်တယ်ကဲဒါရောနော်စီဒီအမ်ဝေးထက်မြက်တွေစကားဝိုင်းလေးဖြစ်ပါတယ်နော်အဲ့တော့ဆက်ပြီးတော့ကြိကြုပ်ပြောမယ်ဆိုရင်တော့မနော်ဒီဗိုလ်ချုပ်ထွတ်မြတ်နိုင်တို့ကဒီအညာမျိုးမှာတိုက်ပွဲကြီးတွေဖော်ဆောင်မယ်လို့ကြီးညာထားခဲ့တဲ့စကားရှိတယ်ပေါ့နော်အခုဆိုရင်တော်တော်လေးကိုနီးစပ်လာဖြစ်ပါတယ်နော်အဲ့တော့အမ်းမျိုးကြပြီးသွားပြီဆိုရင်တော့အညာမျိုးမှာအခုဆိုရင်မောင်ဆောင်ကတက်တွေပြန်လာတာနဲ့အတူတူဒီအာရခတ်တက်မတော့ကလည်းပေါ့နော်ဒီရခိုင်ပြည်မှာဒီအမ်းမြုပ်ကိုနိုင်ပြီးသွားပြီဆိုရင်နောက်ပတ်ခါကြီးကြပြီးသွားပြီဆိုရင်တော့အညာမီအတွက်သတင်းကောင်းတွေမြောက်မြောက်စွာကြားတော့မယ်ဆိုတော့ကိုကျွန်တော်တုတ်တက်တင်ပြရင်းနဲ့မနက်ပိုင်းဗီဒီယိုလေးကဒီလောက်ပါပဲเนาะအစားဆုံးကြည့်ပေးသူရောက်စီတိုင်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေဒီနေ့မှလုံသမျှဆောင်သမျှအရာအားလုံးအောင်မြင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ